ရွှေစည်းဦးစည်းတော်ဟာညောင်ဦးမြို့ရဲ့အနောက်တောင်ဘက် AR မြင့်နယ်မလတ်မကမ်းမှာတည်ရှိပါတယ်။စည်းတော်ကြီးကိုစတင်တည်ထားကိုးကွယ်ခဲ့သူကတော့အနုယထာမင်းမြတ်လို့လေးလာမှတ်သားရပြီးတည်ခိတရားကရရှိခဲ့တဲ့နှစ်ဖူးသင်းကျစ်တော်တရုတ်ပြည်ကပိတ်ဆောင်ခဲ့တဲ့ညာစင်းလူတော်တွေကိုထာပနာပြုပြီးရှင်အရဟံမထေရမြတ်နဲ့တိုင်မင်းညီနိုင်တည်ထားကိုးကွယ်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဇေရောတိဆောက်စဲကာလပစ္စယ30ပြီးစီးချိန်မှာတော့တီဟိုကပစ်ဆောင်ရရှိခဲ့တဲ့ဆွေတော်မြတ်ကိုထက်မှန်ထာပနာပြုခဲ့တယ်လို့သမိုင်းမှတ်တမ်းများအရာသိရှိရပါတယ်။ဇေရောတိထားရမှာလဲလိုအပ်တဲ့ကြောက်ချက်ကြီးတွေကိုတူရင်တောင်ကနေလူရင်းကြီးသုံးနှင်းစီပြီးလက်စင်ကန်တည်ယူခဲ့ကြတာဖြစ်တယ်လို့လေးလာမှတ်သားရပြီးဇေရောဟာကျက်စစ်သားမင်းလက်ထက်ရောက်မှာတိဆောက်ပြီးစီးခဲ့တယ်လို့သိရှိရပါတယ်။စီရောရင်မြင်တော်မှာသတ္တယုတ်ဖို့ဆင်ကွင်းလက်ရာတွေနဲ့အတူကျက်စစ်သားမင်းရဲ့အထုပ်ပတ္တိကြောက်စာဘင်းနောင်မင်းရဲ့ကုသရောခေါင်းလောင်း39မင်းနဲ့ရုပ်တွေကိုလည်းလေ့လာကြည့်ရှုကြရမှာဖြစ်ပါတယ်။